လုပ်ငန်းရှင်စိတ်သက်ရှိတဲ့ဝန်ထမ်းဆိုပြီးတော့ကျွန်တော်ဒီကောင်းစဉ်တွေနဲ့ဒီနေ့ဆွေးနွေးပေးမှာဖြစ်ပါတယ်ကျွန်တော်ကတော့ကိုတင်လေးဦးပါကျွန်တော် LMG က founder တို့ဖြစ်ပါတယ်ကျွန်တော် LMG နေနဲ့ကတော့လုံးချင်းကျွန်တော်တိုက်တာအဆောက်အဦတွေကိုကျွန်တော်ခင်မီเนาะဒီဇိုင်းများနဲ့ကျွန်တော်တို့ရင်းမီစေးအပီးစီကျွန်တော် fully furnished အဆင့်ထိကျွန်တော်ပြင်ဆင်ဆောင်ရွက်ပေးနေတဲ့ကုမ္ပဏီဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ဒီနေ့ဆွေးနွေးပေးမယ်လုပ်ငန်းရှင်စိတ်ရှိတဲ့ဝန်ထမ်းဆိုတဲ့ခေါင်းစဉ်မှာကျွန်တော်တို့ခုနောက်ပိုင်းကျွန်တော်တို့ဤပညာတွေတိုးတက်လာတဲ့ညเนาะဒီဝန်ထမ်းတွေရဲ့စိတ်နဲ့စိတ်ထားလဲနည်းနည်းလေးတော့ကျွန်တော်တို့ပြောင်းလဲသွားတော့တွေ့ရတယ်ဟိုဒါပေမဲ့အားလုံးကိုကျွန်တော်မဆိုလို့ပေါ့နော်ဆိုတော့ဟိုဒါကျွန်တော်တို့ခေတ်ခါကကျွန်တော်လဲဝန်ထမ်းတွေတက်ပြီးတော့မှကျွန်တော်တို့လုပ်ငန်းရှင်ဘဝကိုကျွန်တော်ကူးပြောင်းလာတော့ပေါ့နော်ဆိုတော့ကျွန်တော်တို့လည်းအောက်ခြေကတက်လာတဲ့သူတွေပါကျွန်တော်တို့အောက်ခြေမလွတ်တတ်ဘူးကျွန်တော်တို့ဘဝင်မပြတ်တတ်ဘူးဒီလိုမျိုးစိတ်ဓာတ်မျိုးနဲ့ကျွန်တော်တို့လက်ရှိမှာကျွန်တော်လုပ်နေတာဖြစ်ပါတယ်ဆိုတော့ဟိုဤပညာတွေတိုးတက်လာမြတ်အခုနောက်ပိုင်းဒီဝန်ထမ်းတွေကပေါ့နော်ဒါအားလုံးကိုကျွန်တော်ဆိုလိုတော့မဟုတ်ဘူးဒါပေမဲ့ရခင်နဲ့တော့ကျွန်တော်ကွာသွားတယ်လို့ထင်လို့ကျွန်တော်ဘက်ကနေဒါပြောရခြင်းဖြစ်တယ်ဆိုတော့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့အခုနောက်ပိုင်းမှာဒါကျွန်တော်လည်းဝန်ထမ်းတွေအခုဆိုလို့ဒါကျွန်တော်ခန့်နေကြတယ်ခန့်နေတယ်ဒါပေမဲ့ကောင်းတဲ့ဝန်ထမ်းတွေရှိသလိုနော်ကိုတောင်းကိုမယူဘဲနဲ့နော်ချက်ချင်းကိုနောက်ဆုံး resign ဟိုလောက်တာတော့မှချက်ချင်းကိုယ်တော်နဲ့ကို resign လုပ်ပြီးတော့တခါတည်းပျောက်သွားတဲ့ဝန်ထမ်းတွေကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ကဘာကြီးကတိုးတက်လာတဲ့မြတ်ကျွန်တော်တို့ဤပညာတွေတိုးတက်လာတဲ့မြတ်လူတွေရဲ့စိတ်ဓာတ်ကဒါတိုးတက်လာခြင်းမရှိတော့ကျွန်တော်တွေ့ရှိရတယ်ကျွန်တော်လည်းဝန်ထမ်းဘဝနဲ့ကျွန်တော်လှုပ်လုပ်ခဲ့ဘူးတယ်ကုမ္ပဏီတွေမှာဆိုရင်ဝန်ထမ်းတွေဆိုရင်ကျွန်တော်တို့ကဒါဒီဘောနော်သူရဲ့တတ်မှတ် period ပေါ့နော်ဆိုရင်ကျွန်တော်တို့ဒါထွက်ခွင့်ရှိတယ်ဒီလိုမျိုးပဲကျွန်တော်တို့တကယ် formal ကြကျွန်တော်တို့ဟိုတလားထွက်ခွင့်ဆောင်အောင်ဆိုကျွန်တော်တလား resign တင်တယ်ဒီကုမ္ပဏီရဲ့ခွင့်ပြုချက်ရမှကျွန်တော်တို့ထွက်ခဲ့တယ်ဒါတွေကျွန်တော်လုပ်ခဲ့တယ်ဒါပေမဲ့ဒီလိုမျိုးဝန်ထမ်းတွေရှိသလိုပဲနောက်တချို့သောဝန်ထမ်းတွေကမိမိထွက်ချင်ပြီဆိုတော့လည်းပြတ်ဆိုပြီးတော့အောက်ထွက်ပြီးဘလို့မှစမလားသတင်းမကြားပုံစံမျိုးနဲ့နော်ကိုလုပ်ခဲ့တဲ့လုပ်ငန်းတွေလည်းဖြစ်ပြီးတော့မှသွားတဲ့လူတွေလည်းကျွန်တော်တို့လက်ရှိမှာတွေ့နေရဒါကကောင်းတဲ့ချက်မဟုတ်ပါဘူးဒါနဲ့ဆက်ပြီးတော့ကျွန်တော်ပြောချင်တာကတော့ကျွန်တော်ခုဆွေးနွေးမဲ့နော်လုပ်ငန်းရှင်စိတ်ရှိတဲ့ဝန်ထမ်းဆိုတာကကျွန်တော်တို့ကဒီလိုပုံစံမလုပ်ဘူးပြနော်အဲဆိုတော့ဟိုတနေ့တစ်ချိန်မှာသူ့အနေနဲ့ဝန်ထမ်းမျိုးဝန်ထမ်းကောင်းနော်လုပ်ငန်းရှင်တစ်ဖြည်းဖြည်းနဲ့ဖြစ်လာတဲ့လူရှိတယ်မဖြစ်လာလို့ရှိတယ်ဒါပေမဲ့ဖြစ်လာသည်ဖြစ်စေမဖြစ်လာတဲ့လူဖြစ်စေသူတို့ရဲ့စိတ်ဓာတ်ပင်ကိုယ်စိတ်ဓာတ်ကိုသူတို့ကကိုချင်းစာတတ်တယ်နော်ဒီကိုချင်းစာတတ်တယ်ဆိုတာကိုယ့်ရဲ့အပေါင်းအသင်းပေါ်မှာဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းရှင်ပေါ်မှာဖြစ်ဖြစ်ကိုယ့်ရဲ့ကုမ္ပဏီပေါ်မှာဖြစ်ဖြစ်သူတို့ကကိုချင်းစာစိတ်နဲ့သူကလှုပ်တာဖြစ်တဲ့အတွက်သူတို့ကတကယ်တော့သူတို့နဲ့အဆင်မပြေလို့ဒီကုမ္ပဏီအဆင်ပြေလို့ထွက်ရမယ်ဆိုရင်တော့သူတို့ကနော်တကယ် formal ကြခုနပြောသလိုတကယ်စီမီစီကန်လိုက်လာပြီးတော့သူတို့က resign လုပ်ပြီးတော့မှဒီ company နဲ့လမ်းခွဲတာပေါ့နော်ဒါကတကယ်ကိုကောင်းတဲ့အချက်ဖြစ်တယ်နောက်တစ်ခုကကျတော့လုပ်ငန်းရှင်စိတ်ရှိတဲ့ဝန်ထမ်းဆိုတာကကိုယ့်ရဲ့လုပ်ငန်းကိုသဘောထားပြီးတော့သူလုပ်တဲ့ company မှာသူကပေးဆက်တယ်ပေါ့ဗျာအလုပ်လုပ်တယ်ပေါ့ဆိုတော့အလုပ်လုပ်ချင်းအတူတူဆိုပေမဲ့ဒီလစာရလို့ငါဒီလုပ်ပေးရတယ်ဆိုပေမဲ့သူတို့ကျတော့သူတို့ရဲ့စိတ်နဲ့စိတ်ထားကြတော့မတူဘူးကျွန်တော်တို့ပို့ပြီးတော့သူတို့ကကိုယ့်ရဲ့ဝန်ထမ်းကိုယ့်ရဲ့အထေးကိုကိုယ့်ရဲ့လုပ်ငန်းရှင်ကိုသူတို့ကကုမ္ပဏီကြည့်ပြီးတော့မှသူတို့ကတွက်ချေကိုင်းအောင်သူတို့မလုပ်တတ်ဘူးเนาะသူတို့ကတရားဖို့သူတို့ပေးရင်သူတို့120ဘူးလောက်လုပ်တယ်เนาะအချိန်ဆိုလဲသူတို့အလုပ်လုပ်ချင်10နိုင်ရှိရင်သူက17နိုင်လောက်လုပ်တတ်တယ်ဒီလိုပုံစံမျိုးတော့ရှိပါတယ်ဒါကြောင့်ကျွန်တော်တို့ကဒီလုပ်ငန်းရှင်စိတ်ရှိတဲ့ဝန်ထမ်းတွေကကျွန်တော်တို့ကကုမ္ပဏီမှာဆိုရင်လဲကျွန်တော်တို့ကရေရှည်မှာကုမ္ပဏီတွေအကျိုးပြုသူဖြစ်သလိုကုမ္ပဏီတွေဘက်ကလည်းသူတို့ပြန်ပြီးတော့ကြည့်ပေးဖို့လိုတယ်เนาะကြည့်ပေးကြပါတယ်เนาะကုမ္ပဏီဆိုတာလည်းကျွန်တော်တို့ကဟိုဝန်ထမ်းတွေကိုပြန်ပြီးတော့ကောင်းတဲ့ကုမ္ပဏီတွေအများကြီးရှိပါတယ်ဆိုတော့သူတို့ရဲ့ရာထူးတက်ရေးသူတို့ရဲ့ bonus သူတို့ရဲ့အနေထိုင်ရေးစားရေးတောက်ရေးဒီလိုမျိုးတွေပေါ့เนาะ personal ကစတချို့ကုမ္ပဏီဝင်ပါပြီးတဲ့ကြီးစုစောင့်ရှောက်ပေးတဲ့ကုမ္ပဏီရှိပါတယ်ခုဒီ၎င်းမဲ့ဒီဝန်ထမ်းတယောက်ကဒီလုပ်ငန်းရှင်စိတ်သက်ရှိတဲ့ဝန်ထမ်းတယောက်ကဒီကုမ္ပဏီကထွက်သွားမဲ့ဘယ်ကုမ္ပဏီမှာအလုံးမလုပ်တော့ဘူးဆိုရင်တော့သူကိုယ်ပိုင်လုပ်ငန်းလုပ်တဲ့အချိန်မှာသူ့အနေနဲ့ဒါက train ဖြစ်သွားတဲ့အတွက်သူကပို့ပြီးတော့သူကတိုးတက်အောင်မြင်ဖို့ပဲရှိတယ်เนาะဆိုတော့ဝန်ထမ်းလုပ်ငန်းရှင်စိတ်ဓာတ်မရှိတဲ့ဝန်ထမ်းဆိုတာတော့ဒီလိုမဟုတ်ပါဘူးเนาะကုမ္ပဏီမှာသူကလကစားလုပ်ရင်တော့မှသူ့အနေနဲ့ကဒါတွေကိုလုပ်ပြရကောင်မှမသိဘူးစေနာလည်းထားကောင်မှမသိဘူးဒါပေမဲ့
သူ့ကိုယ်ပိုင်လုပ်ငန်းလုပ်တဲ့အချိန်မှာ तू အဲ့မှာစပြီးတော့ဒုက္ခရောက်တော့တာပါပဲ။ဘာကြောင့်လဲဆိုတော့ तू ကနော် train သူ့မှာမရှိခဲ့ဘူးเนาะ training period ဆိုတော့သူ့မှာမရှိခဲ့ဘူး။နောက်တစ်ခုကကျတော့ तू ကသူ့လုပ်ငန်းမှာ तू ဘလောက်ပဲဟိုဖြစ်ခဲ့เนาะကျွမ်းကျင်မှုရှိခဲ့စေနာထား तू က तू ရခင်တော့လုပ်ခဲ့တဲ့ company တွေမှာလုပ်ငန်းသူ့ရဲ့ဝန်ထမ်းเนาะဒီဘဝဖြတ်သန်းတဲ့ကာလမှာ तू ကမလုပ်ခဲ့တဲ့အတွက် तू ကကျွမ်းကျင်မှုရှိတဲ့တော့မရှိဘူးတကယ်တော့လုပ်ငန်းရှင်စိတ်ရှိတဲ့ဝန်ထမ်းတွေဆိုတာကသူတို့ရဲ့စိတ်ထဲမှာလုံပေးနေတဲ့စိတ်ဖြစ်တဲ့အတွက်ကျွန်တော်တို့ company တွေဘက်ကလည်းပို့ပြီးတော့သူတို့သုံးပါတယ်เนาะနေရာဘယ်နေရာမှာဆိုကျွန်တော်အလေးပေးတယ်အလေးထားတယ်ဆိုတော့အဲ့လိုအနေနဲ့သူတို့ပို့ပြီးတော့လောက်ကင်ဝင်တွေရတာဖြစ်တဲ့အတွက်ပို့ပြီးတော့ तू ကတန်တန်ဝန်ထမ်းထဲကို तू ကပို့ပြီးတော့အားသာကျနာရပြတာပို့ပြီးတော့အတွေ့အကြုံတွေရတော့ပို့ပြီးတော့လောကတန်ကန်နဲ့ဖြစ်သွားတယ်เนาะကျွန်တော်အမြဲတမ်းပြောနေတဲ့စကားလုံးတစ်ခုရှိတယ်เนาะကျွန်တော်ဝန်ထမ်းတွေပေါ့เนาะဆိုတော့ကုမ္ပဏီမှာလုပ်တယ်ဆိုတာလို့ဒါကောင်းတဲ့ကုမ္ပဏီတော့ဖြစ်အောင်နော်ကုမ္ပဏီမှာလုပ်တယ်ဆိုတာမင်းတို့တို့ကပါပဲလို့ကျွန်တော်တို့အမြဲတမ်းပြောတယ်နော်မင်းတို့တို့က training ကွင်းမယ်လို့မင်းတို့မှားသွားရင်တော့မင်းတို့တမင်သက်သက်မှားတာမဟုတ်တော့တဲ့စေနာမှားဆိုကုမ္ပဏီတွေဘက်ကနေမင်းတို့ရော်ခိုင်းစားခိုင်းတယ်ဆိုတော့တော့မရှိဘူးနော်ကုမ္ပဏီဘက်ကပဲအနစ်နာခံပြီးတော့နောက်ဆုံးအနည်းဆုံးစူတာကျင်းတာဒီလောက်ပဲကျွန်တော်ရှိနေတယ်ဆိုတော့တောင်းအလုပ်ထုတ်ပြတယ်ဆိုတာတော်ရှားပါတယ်ဆိုတော့ဒီလိုလှုပ်ရှားအဖြစ်သူတို့ရဲ့ training လေ့ကျင့်ရေးကွင်းမှာလို့သူတို့ကဖြစ်သွားတယ်သူတို့လည်းပတ်စံတပြားမှမဟုတ်ကုမ္ပဏီလာသာစားပြီးတော့အမှားရဖြစ်ရင်တော့ဒီကုမ္ပဏီကစူတာပြောတာအပြင်ကိုထပ်ပြီးတော့ကြီးမားမားတုံတောင်းဆိုရင်မလုပ်ကြပါဘူးဒီအတွက် तू ကသူ့အနေနဲ့ zero cost ပါပဲသူ့နဲ့တပြားတစ်ချက်မှမကုန်မဲနဲ့ तू ကဒီအတွေ့အကြုံတွေရလိုက်တယ်ဒါကြောင့်ဒီဝန်ထမ်းတစ်ယောက်ကဒီကုမ္ပဏီမှာဒီလိုလှုပ်ချင်းအဖြစ် तू ကသူ့တကယ်အလုပ်လုပ်တဲ့ချိန်ကျရင် तू ကဒီမှားလို့တော့မကျူးလို့တော့ဘာလို့မှားပြီးသွားပြီလေအတွေ့အကြုံတွေရပြီးတော့ဆိုတော့သူ့လုပ်ငန်းမှာ तू အများကြီးနော်အားတာကျရှိပြီးတော့ तू ကအမှားတွေကိုရှောင်ကွင်းပြီးတော့သွားနိုင်သွားပြီဒီလိုမျိုးတွေကျွန်တော်တို့အကျိုးကျေးဇူးတွေအများကြီးရပါတယ်ဒါကလည်းကျွန်တော်တို့မြန်မာစကားလို့ပေါ့နော်တူးစေနာတူးမှာနော်ဆိုတော့ဒီလိုမျိုးပုံစံမျိုးကျွန်တော်တို့အားသာချက်တွေကျွန်တော်ရှိပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောပြတဲ့ဒီနော်ဝန်ထမ်းကောင်းဖြစ်တဲ့နော်လုပ်ငန်းရှင်စိတ်ရှိတဲ့ဝန်ထမ်းတွေကိုကျွန်တော်တို့ကုမ္ပဏီတွေကလည်းပို့ပြီးတော့နော်ကျွန်တော်ဆွဆွမြဲသုံးတဲ့နေရာပေးတဲ့နေထုံနည်း၎င်းပဲဝန်ထမ်းစိတ်ဒီလုပ်ငန်းရှင်စိတ်ရှိတဲ့ဝန်ထမ်းတွေအတွက်လည်းเนาะအကျိုးကျေးဇူးတွေခုနကကျွန်တော်ပြောပြတဲ့အကျိုးကျေးဇူးတွေကိုเนาะတနေရာမှာပေးဆက်လိုက်တဲ့အတွက်ဆုံးရှုံးနေတာတော့မဟုတ်ဘူးเนาะကိုပေးဆက်လိုက်တဲ့အတွက်ကိုယ့်ရဲ့စေတနာပြန်ပြီးတော့ရောင်မြတ်တယ်ဆိုတော့လေကျွန်တော်တို့သိစေချင်တယ်ကိုယ့်ရဲ့ဘဝခီးတစ်လျှောက်မှာเนาะကိုဝန်ထမ်းဘဝမှာမဟုတ်ဘူးကိုလုပ်ငန်းရှင်ဖြစ်တဲ့အချိန်မှာဝန်ထမ်းဘဝမှာကိုလုပ်ခဲ့တဲ့ဟာတွေကကိုအကြောင်းပြန်ဟပ်တယ်ဆိုတော့เนาะသိသသားနဲ့ရောင်မြတ်တယ်ဆိုတော့ကျွန်တော်ဒါကိုပြောပြခြင်းဖြစ်ပါတယ်ကျွန်တော်ကိုတင်လင်းဦးပါ LNG founder ပါဟုတ်တယ်အဓိကတော့ကျွန်တော် LNG ကဝန်ထမ်းတွေပဲကျွန်တော်ဒီလိုမျိုးပဲเนาะကျွန်တော်ပြောဆိုပြီးတော့မှเนาะအရှင်းဆုံးလည်းပြန်လုပ်ပြီးတော့မှကျွန်တော်ကုမ္ပဏီဝန်ထမ်းတွေကလေပတ်နေတာဖြစ်ပါတယ်เนาะ customer တွေအကောင်းဆုံးဝန်ဆောင်ပေးတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်